ကျေးဇူးတော်ရှင်ဆရာတော်ရှင်လင်းမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်တဘူဒဲလာပြေကျော်9ရက်2023ခုနှစ်ဖေဖော်ဝါရီလ13ရက်တနင်္လာနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောခိတ္တဒူပိုင်းနေဒေါ်တိုးခင်ခင်တာမောင်ခန့်စော်ဟဲမိသားစုရန်ကုန်မြို့နေဥစီသူအောင်ဒေါက်တာအေးနန္ဒာဝင်းတာမောင်ဖုံးထက်မြတ်တမီမထိတ်သာစီသူမိသားစုထိုင်းနိုင်ငံရောက်မတ်တမေကျော်မိသားစုမော်ဘီမြို့နေဥတင်အောင်ဝင်းဒေါ်တီတာအေးမိသားစုလန်ဒန်မြို့နေမိဘများအားရည်စူး၍ဒေါက်တာသိန်းစော်ဒေါက်တာတန်တန်ဝင်းမိသားစုလန်ဒန်မြို့နေမိဘများအားမှုထားရည်စူး၍ဦးအောင်ကျော်နိုင်ဒေါက်တာလဲလဲခိုင်မိသားစုဦးမျိုးမင်းလက်ဒေါ်မျိုးချောစုမိသားစုအားအမှုထား၍တားတပြည့်ကိုဝေရန်မင်းထက်မကြည်ပြဖြိုးကျော်တမီမဟေမန်မင်းထမိသားစုကိုပြည့်ဖြိုးမောင်မခင်ထားနွယ်တာမောင်ပြည့်စုံအောင်မိသားစုကိုပြည့်ဖြိုးမောင်ဤမွေးနေ့အလူမຫນွေဥခင်ဤမွေးနေ့အလူစူပေါင်းဆင်ရင်ကျင်းပပြုလာသောအွန်လိုင်းဓမ္မတပင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပမောခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတပည့်တော်ခြေတော်ဆုံးခ၍ယူသည်စွာရှောက်ထားအပ်ပါသည်ဗျာ1384ခုနှစ်တိုးရလာပြီကျော်9ရက်2023ခုနှစ်ဖေဖော်ဝါရီလ23ရက်တနင်္လာနေ့၌online မှာဟောကြားတော်ပိဋကတ်တော်လာတကြမင်းအကြောင်းအပိုင်းတရားဒေသနာတော်တန်ယုတ်တနိကေလို့ခေါ်တဲ့နိကေ၅ရက်ထဲမှာတခုပါဝင်ဖြစ်တဲ့တန်ယုတ်တနိကေကျမ်းမှာတက္ကတန်ယုတ်တန်ယုတ်တဆိုတာပတ်သက်တဲ့အကြောင်းအရာတက္ကတန်ယုတ်စွာတကြမင်းနဲ့ပတ်သက်တဲ့အကြောင်းတုတ်ပေါင်း25တုတ်ရှိတယ်။တကြမင်းရဲ့ထုတ်ပတ္တိပြောတာကြည့်မဟုတ်ဘူးဒီထဲမှာမြတ်စွာဘုရားဟောလို့တာကတရားသဘောတွေကိုဟောလို့တာဖြစ်တယ်။နော်။ဟိုစတိုရီစတိုရီပြောတာမဟုတ်အဓိကစတိုရီကအဓိကမဟုတ်ပဲနဲ့။တကြမင်းဆိုတဲ့ပုဂ္ဂိုလ်ဟာယမလူမျိုးတွေလည်းတကြအကြောင်းပြောကြဆိုကြအတိကဲမဟုတ်ဘဲနဲ့ history ကဲဘောတော့ဒီပုံမြင်တွေကဟာမဟုတ်ဘဲနဲ့တကယ်တက်ရှိပုဂ္ဂိုလ်တူရဲ့အကြောင်းဆိုတဲ့အဓိပ္ပာယ်ပဲတော့နတ်ဆိုတော့လူသားတိုင်းကတွေ့နိုင်တဲ့အနေထားမရှိသည့်အတွက်ကြောင့်နတ်ရှိတယ်မရှိဘူးဆိုတာတော့အငင်းဘွားကြောင့်မှာပဲပေါ့သို့တော့လောကမှာကံတွေကမျိုးစုံရှိသည့်အတွက်ကြောင့်တရားဝါတွေလည်းမျိုးစုံရှိတယ်တရားဝါတွေဖြစ်တဲ့ပုံတွေတောင်မှပဲ31ပုံဆိုကံကိုအကြောင်းပြုပြီးတော့တရားဝါတွေမျိုးမျိုးဘုံဌာနတွေမျိုးမျိုးအဲ့ဒီမျိုးမျိုးတွေမှာတောင်တပုံးနေတရဝရီဟာတူညီတာမှမဟုတ်တာဥပမာတိရိစ္ဆာန်ဘုံဆိုလို့ရှိရင်ကြည့်လိုက်လေတိရိစ္ဆာန်ဟာမျိုးစားဘောက်မလောက်ဆိုတာရေတွဲဖို့တော်တော်ခက်တယ်ကုန်းတရဝရေတရဝနော်တိရိစ္ဆာန်မျိုးတွေစုံနေကြတာစုံတာပဲကုန်းတရဝတွေကမတန်တဲ့မို့တော်တော်ခက်လောက်အောင်များတယ်ပေါ့အကုန်လုံးသိဖို့များခက်တယ်ရှေးတော်ဟာလည်းပဲအကုန်လုံးသိဖို့ဆိုခက်တယ်ဒရိစံပုံနေမယ်အမျိုးဝဆုံလူကြည့်လိုက်မယ်ဆိုလို့ရှိရင်လည်းလူမျိုးဝဆုံတယ်နော်တိုက်ကြည့်လိုက်တိုက်တော့ဗုဒ္ဓကြီးငားတိုက်ကဘာမှာဒီကနေ့အတိမတ်ပြုထားတယ်တမောင်ခုနှစ်ထောင်ကျော်လူသားတွေဆို
ဘာသာစကားလည်းမတူကြဘူးအသားအရောင်လည်းမတူကြဘူးသို့တော့အမျိုးຫນွယ်ကတော့လူမျိုးလူຫນွယ်ဆိုပြီးတော့တည်နေကြတာပေါ့နော်အဲ့တော့လောကမှာတရားဆိုတာမျိုးစုံရှိတာဖြစ်တော့လူတွေမြင်တွေ့ရမယ်တရားရှိတယ်လို့လူတွေမမြင်တွေ့ရတဲ့တရားတွေကလည်းအများကြီးရှိတယ်အဲ့တော့ယုံခြင်းမယုံခြင်းကိုအသာထားမြတ်စွာဘုရားကတရားအကြောင်းနဲ့ပတ်သက်ပြီးတော့ဟောထားတာရှိသလားဆိုတော့ရှိတယ်ဘုရားကိုယ်တိုင်ဟောတာလေတရားအကြောင်းပါဠိလိုတရားကိုသက္ကလို့ခေါ်တယ်သက္ကဆိုတဲ့ပုဂ္ဂိုလ်နေပြီးတော့တရားဆိုတာဖြစ်လာတယ်လို့ဆိုနိုင်တယ်သက္ကကဘာလို့သက္ကကတရားဖြစ်လဲလို့ဆိုရင်โอ้นิสัตตะပြောမယ်ဆိုရင်စန်စကရစ်ဘာသာရဩပါဠိကသက္ကလို့ဆိုတဲ့အခါမှာစန်စကရစ်ဘာသာရသက္ကရလို့ဖြစ်ဖွယ်ရှိတယ်ပေါ့နော်ရရင်နဲ့သက္ကရအဲသက္ကရကနေပြီးတော့တရားဆိုဖြစ်လာပမာကဟိုရှာလိုက်တဲ့အတန်ကိုတိတ်မတုံးတော့ဘူးဥပမေပရာတာရပတာရပတာရကပရာတာရပရာတာရဥပမာကြတော့ပြတ်တတ်လို့ခေါ်လိုက်ပြန်အဲ့လိုခေါ်ရရအများကြီးတင်းချံဆိုတာလည်းကြည့်ပေါ့တင်းချံကသင်္ကရန္တဆိုတဲ့ပုဂ္ဂိုလ်သင်္ကရန္တကနေပြီးတော့သံကရန္တလို့ဒီတက္ကဒဘာသာဟိန္ဒူဘာသာတွေကြတော့သံကရန္တလို့ခေါ်ပြောင်းလဲမှုလို့ဆိုလို့နေနှစ်ပြောင်းတာနှစ်တစ်ခုကနေနှစ်ဟောင်းကနှစ်သက်ကိုပြောင်းရွှေ့ခြင်းသို့မဟုတ်ချိုးပြောင်းရှားတိဥလူပြောင်းခြင်းအဲ့ဒီဝဟာရပဲဒီနာအိနိနာခြင်းနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကြတော့သံကရန္တလို့ခေါ်တာဒီတက္ကရတဲ့သင်္ကရန္တပဲပါဠိကသင်္ကရန္တသင်္ကန္တသင်္ကန္တကတက္ကရာဘာသာဟိန္ဒူဘာသာကြတော့သံကရန္တလို့အတန်းထွက်တယ်။အဲ့တော့ထိုင်းကအတန်းထွက်လိုက်တဲ့အခါကျတော့သုံကရန်ဖြစ်သွား။ဗမာကအတန်းထွက်တော့သင်းချံပေါ့။ကိုနှုတ်နဲ့ကိုရှာနဲ့ကြိုက်အောင်စကလုံးတွေကတူညီတဲ့အခြေခံရှိပေမဲ့လို့ထွက်လာတဲ့အတန်းတွေကပြောင်းလဲသွားတယ်ပေါ့နော်။ဒါအထူးဆန်းမဟုတ်ပါဘူး။အင်္ဂလိပ်စကားပြောတဲ့နိုင်ငံတွေတော့ပဲ။နော် restaurant ဆိုတာစားသောက်ဆိုင်ကို restaurant လို့ဖတ်တာရှိတယ် restaurant လို့ဖတ်တာရှိတယ်။တော့အင်္ဂလမာက stupid လို့ဖတ်ပေမဲ့လို့အမေရိကန်လူတွေက stupid လို့ဖတ်ပြန်။ဒါအဲ့လိုပေါ့စာဖတ်တာတွေကဟိုမတူကြတာတွေကတော့ဒါရှိပေါ့နော်။အဲ့တော့တက္ကဆိုတဲ့ပုဂ္ဂိုလ်နေပြီးတော့ဗမာရေကတရားလို့ခေါ်လာကြတာ။နောက်ပြီးတော့ဆက်ဆက်ပြီးတော့တကြပွဲနဲ့တရားမင်းဆိုတာလည်းဆက်ဆက်ပြီးတော့နေတယ်။သို့တော့တရားမင်းဆိုတာဟာအာငါဆက်ဆက်နေတယ်ဗျာလည်းခဏခဏလူလောကနဲ့ဆက်နွယ်နေတာဆိုတာတွေ့ရတယ်။မြတ်စွာဘုရားလက်ထက်ကလည်းတက္ကပညာတုတ်ဆိုတာတရားမင်းကမေးလို့ဖြေတဲ့တုတ်ရှိအခုဒီကတော့တက္ကတန်ယုတ်တက္ကတန်ယုတ်တာဆိုတော့တုတ်ပေါင်း25တုတ်ရှိတယ်အဲ့ဒီ25တုတ်ကိုအပိုင်းလိုက်ခွဲပြီးတော့မတတာယူကြရအောင်ဒီတုတ်တက်နေတဲ့မှာမတားစရာတွေပါတယ်မြတ်စွာဘုရားကတရားမင်းရဲ့စရီကိုပြောချင်တာမဟုတ်ဘူးအဓိကယဟန်တွေကိုဆုံးမတာမိဘတွေကကလေးတွေကိုပုံပြောပြီးတော့ဆုံးမတယ်လို့ပဲမြတ်စွာဘုရားကတော့ဒါပုံမြင်အနေနဲ့ပြောတာမဟုတ်ပဲနဲ့တကယ်လောကမှာဒီလိုထင်ရှားတဲ့ပြောမယ်ဆိုရင်တော့စူပါပါဝါပေါ့နော်တကောအိဒီဘက်ကြီးတဲ့ဒီလိုတရားလို့ဆိုတဲ့နတ်တွေတောင်းပါပဲဒီခန့်နဲ့စိတ်ရှိတယ်စ조사အထုတ်တယ်
ဒါတွေကနမူနာယူရမယ်ဆိုတဲ့ဟာတွေကိုပြောတာကောင်းတဲ့ဟာတွေနမူနာရှိတယ်ပေါ့အဲ့ဒါတွေကိုဟောချင်တာမြတ်စွာဘုရားနော်အဲ့ဒါကြောင့်မို့သက္ကတန်ယုတ်မှာတုတ်ပေါင်း20နှစ်တုတ်နောက်အနှစ်ချုပ်ကြည့်လိုက်လို့ရှိရင်တရားမင်းကြီးရဲ့ကြိုးစားအထုတ်မှုသူ့ရဲ့သီးခံစိတ်သူ့ရဲ့အများပေါ်မှာထားတဲ့အတူယူစရာစိတ်ဓာတ်တွေတရားမင်းရဲ့စိတ်ဓာတ်တွေအဲ့ဒါအဓိကအဲ့ဒီအဓိကကိုဟောချင်လို့ဒီတက္ကတယုတ်ကရသော်ပြန်ဟောတာတော့ပိဋကသုံးပုံမှာစူဆောင်းထားအဲ့ဒီဟာတွေကိုအပိုင်းလိုက်ဒီနေ့နံပါတ်1တုတ်ကနေစာပြီးတော့ပြီးသလောက်ဟောတော့အဲ့တော့ပထမဆုံးမှာသူဝိရတုတ်ဆိုတာသူဝိရဆိုတာတရားမင်းရဲ့တာတရားကဘယ်လိုလုပ်တာရတယ်လဲလို့ဆိုနတ်ပြည်မှာတော့အိမ်အောင်ပြုတ်ပြီးတော့သာသမီရတဲ့ပုံစံမဟုတ်ဘူးနတ်သားတစ်ပါးဟာတရားမင်းရဲ့ရင်ခွင်ထဲမှာဖြစ်ပေါ်လာတဲ့နတ်သားသည်တရားမင်းရဲ့သားပဲသူမွေးဖွားတဲ့အချိန်မှာတရားမင်းရဲ့ရင်ခွင်ထဲမှာပေါ်လာတယ်နတ်သမီးဆိုရင်တရားမင်းရဲ့သမီးပေါ့သို့မဟုတ်သူနဲ့အနီးအဆက်သူအိတ်တဲ့ခရင်ဘေးမှာခြေရင်းမှာဖြစ်လာတဲ့ဆိုရင်တော့တရားမင်းရဲ့စနီးပေါ့အဲ့ဒီတရားမင်းနေတဲ့ဗုံမိမ့်မှန်နဲ့မှာလာဖြစ်တဲ့ဆိုရင်တရားမင်းရဲ့ချွေရံပြိတ္တတရားမင်းပိုင်တဲ့သူ့ရဲ့ဥယင်ဘိမ့်မှန်နဲ့မှာဖြစ်ရင်တရားမင်းရဲ့ချွေရံပြိတ္တလို့အဲ့ဒီလိုဖြစ်လာကြတာတော့ကိုယ်ကံနဲ့ကိုယ်ဖြစ်ကြတာဒါပေမဲ့အဲ့ဒီပတ်သက်ရပတ်သက်ကြောင့်သူတို့မှလည်းပဲသမတ်တဲ့စီကံနေတော့ရှိတယ်ပေါ့နော်လူတွေမွေးဖွားတယ်လို့မွေးတာမဟုတ်ဘူးတပရိသန္တကတရားတွေကပွားကနေဖြစ်လာတဲ့သဘောဥပပါတိဩပပါတိကပရိသရေလို့မွေးဖွားနည်းလေးမျိုးတည်းမှာကိုထင်ရှားဖြစ်ပြီးတော့မွေးဖွားနည်းလို့ခေါ်တယ်လူတွေလည်းအဲ့ဒီလိုမွေးတာရှိတယ်ဩပပါတိကပရိသရေအနေနဲ့မွေးတာရှိတယ်တရိษံနေလည်းအဲ့လိုမွေးတာရှိတယ်ဒါပေမဲ့လို့ရှားတယ်ပေါ့နော်ရှာတယ်လူလဲအဲ့ဒီနီးနဲ့မွေးတာရှင်။နောက်ရိုးရမိခင်ရဲ့အဲ့အိမ်ထဲမှာဒရေတီပြီးတော့မွေးတာကိုဆလာပူဇာလို့ခေါ်တယ်။မိခင်ရဲ့အဲ့အိမ်ထဲမှာဒရေတီပြီးမွေးလို့ရှိရင်ဆလာပူဇာအဲ့အိမ်မှာဖြစ်သူလို့ဒီလိုတွေပဲရ။အဲ့ဒီမှာငှက်တိကျက်တိလို့ตาไอ้นี่มาผิดพี่တော့ဥအနေနဲ့တက်ဝေးတယ်ဥကမှတစ်ခါပေါက်တယ်အဲ့ဒါကြတော့အန္တစလို့ခေါ်တယ်အန္တဆိုတာကြက်ဥငှက်ဥဥကနေဖြစ်တာသူတို့ကြတော့နှစ်ခါမွေးရဥအနေနဲ့တစ်ခါမွေးတယ်တစ်ခါဥကနေတစ်ခါပေါက်တယ်ဟောအဲ့ဒါလို့အခေါ်လေးတွေရှိတယ်နောက်တစ်ခါတန်သေးတစဆိုတာအစုတတ်တို့အညိတို့ဆွဲပြီးတော့မွေးတာပမရိယတန်တေသူလို့ခေါ်တယ်ဘဒုမတေဝီမိဖုရားလောင်းတို့လို့ဂျာပန်နဲ့မှမွေးတာဂျာပန်နဲ့မှတရေတီတာဖះလက်တက်ကပௌကရတာတိပုံနာဆိုတာလဲဂျာပန်နဲ့မှတရေတီတာနော်အဲ့ဒါ ਈ ကျတော့တန်တေဒဆအစိုးတက်ကနေပြီးတော့အစိုးတက်တဲ့မှဖြစ်လာတာသူကတော့သီးသီးလေးကနေစာဖြစ်လာစာဖြစ်ကြရသူကအင်းကချစ်လက်အပြည့်ဆုံးပြီးတော့တဖြည်းဖြည်းဘာနဲ့တူတော့ဆိုရင်လေတိုးသလိုပဲတဖြည်းဖြည်းကြီးလာတာသူကစဖြစ်တော့အသေးလေးဒါပေမဲ့အကုန်လုံးပါမျက်စိနာနာလေးရအင်းကအကုန်လုံးပါပြီးတော့ပြင်းမဲ့လေရောက်ရတဖြည်းဖြည်းကြီးထွားသွားတာသူကကြီးထွားနှုတ်ကမြန်နေပေါ့လူလဲအဲ့လိုပဲလေပွေတော့ဘောက်စာလေးပဲပြီးတော့ကြီးလာအဲ့လိုပဲကြီးလာခုနဩပပတိကကြတော့သစိမ့်ဆိုင်လို့ပြောအောင်ဘဝမှာရဲ့သူဖြစ်မဲ့အရွယ်စတိုင်းတခါလဲမွေးတာအမျိုးသမီးတွေဆိုရင်16နှစ်အရွယ်ဆိုင်အမျိုးသားတွေဆိုရင်အသက်စိတ်အရွယ်ဆိုင်မှာတခါလဲမွေးတယ်အဲ့ဒါဩပပတိကအဲ့ဒါလို့မွေးဖွားကြတာပေါ့အဲ့တော့တရားပေါ့မသာသမီးတို့အချမ်းရံပြိတ္တတို့ဆိုတာအဲ့ဒီပုံစံနဲ့သတ်မှတ်ထားတာပေါ့ရှင်ကေမှာဖြစ်လို့ရှိရင်သာသမီခရင်ချင်းမှာဖြစ်လို့ရှိရင်
in number. Now, that kind of man, the name of him, abuse to lose your chaya. We in him up here, abuse to lose your chaya. I don't know. That matter. And all the two we are told down there, got this savvy of your hour. Shannon, I got your yore. It won't be too damn. Tito dango, too correct. Kulu wet thing, Mada sound hugger about it. A caravan, yes, of your heart, say don't eat you. Another way in the taste of Lutanes, you don't jump mother in the only time about it. Eddie Chamber, Yahani go hog at Tito Dan. No solo, Yahani go hog. Oh, she got a jump the coup, Bioram is so she. ငါရငါစေဇတိကြတော့အတီတေဘာရဏတိယံဆိုတာနဲ့ပြောတာဖခင်ကအတီတေလို့သိမပြောဘူးဖခင်ဟောတဲ့ဆက်လန်းနေကြတော့ဖူတာပုပ္ပံဘိက္ခူဖူတာပုပ္ပံရှေတုံကဖြစ်ခဲ့ဘူးတဲ့ရှိခဲ့ဘူးတဲ့ဖူတာဆိုတာဖြစ်တာပုပ္ပကရှေရှေတုံကဖြစ်ခဲ့ဘူးတဲ့ဆိုအဲ့ဒီစကားလုံးနဲ့စားတာမြင်တာဒီမှာလည်းပဲ ဖူတာဘုဗံဘိက္ခူရှေတုံကဖြစ်ပြတဲ့ခုပြောမယ်ဆိုရင်အတုရာဓေဝီအဖိယံတုတဲ့အတုရာနတ်တွေဟာဓေဝဆိုတဲ့နတ်ကိုနှစ်မျိုးခွဲခြားသတ်မှတ်တာတယ်အတုရာဆိုတဲ့နတ်ကတစ်မျိုးဓေဝဆိုတဲ့နတ်ကတစ်မျိုးအတုရာတွေဟာအတုရာနတ်တွေဟာဓေဝနတ်တွေကိုထိုးစစ်ဆင်ဖို့ချစ်တက်လာကြတယ် ပြန်သူဆိုတာစကြောင်းအနေနဲ့တက်လာအတုရဏတ်တွေကထေဝါဆိုတဲ့နတ်တွေနဲ့စစ်တိုက်မလို့စစ်ချီတက်လာတယ်အဲ့ဒီကနေစတာတာနော်အဲ့ဒါလို့စစ်ချီတိုက်လာတဲ့အခါထေဝါတို့ကိုအစိုးရတဲ့တရားမင်းကသူ့ဝိရာဆိုတဲ့သူ့ရဲ့ဒါနတ်တော်ကိုပြောတယ်အေဒီတတ္တသူ့ဝိရာအတုရဓေဝေအဘိယန္တိ ကိစ္စတာတာသူဝိရအသူတွေပြစ်ဆုံးရဟိတယ်။ငါသာသူဝိရအသူရတွေကတိဝါရုံနဲ့စစ်တိုက်မလို့စစ်တက်ကြီးခြစ်တက်လာနေပြီ။အဲ့တော့မင်းသွားငါသာသူဝိရမင်းသွားလိုက်။သွားပြီးတော့သူတို့ကိုရင်ဆိုင်တက်လာတဲ့စစ်တက်ထိုးစစ်ကိုသွားပြီးတော့ရင်ဆိုင်အောင်ဟန်တားရမယ်ပေါ့။ဟိုကစစ်တက်တက်လာပြီဆိုရင်ဒီကသွားပြီးတော့တိုက် အဲ့လိုခိုင်တာအဲ့ဒီကနေစတာအဲ့တော့ဒီနေရာမှာအထက်ကရာကဖြည့်ဆွဲပြောတဲ့ဇာလန်လေးကိုအရင်ပြောရအောင်လို့ဆိုရင်ဒီဇာလန်ကြီးဆိုနားမလဲဘူးတကယ်အမင်းဆိုတာဘသူလဲလို့ဆိုရင်လူပြည်တော်ကမစလားဆိုတဲ့ရွာမှာတကယ်ကိုအများအတွက်အလုပ်လုပ်တဲ့ပုဂ္ဂိုလ်တယောက် သူနေတဲ့ဒေသမှာလမ်းပန်းဆက်သွယ်ရေးကောင်းအောင်เนาะလူတိုင်းလူတိုင်းစိတ်ချမ်းသာမှုရအောင်လမ်းတွေကိုပြုပြင်နေအဆောက်အဦတွေစောက်တယ်ဥယျာဉ်ပိမှန်တွေတီးတယ်ဆိုတဲ့ကုသိုလ်ကောင်းမှုဆွဲဆွဲမြည့်မြည့်သူကလုပ်ခဲ့တာသူနဲ့လာပြီးတော့ပူပေါင်းတဲ့ပုဂ္ဂိုလ်က 33ယောက်ရှိတယ်သူကအပါဝင် 33 အဲ့ဒီ 33 ကိုပါဠိလိုကတိတ္တိန်တာလို့ခေါ်တယ်။ 33 ယောက်ကုသိုလ်ပေါင်းပြီးတော့လှုပ်ကြတယ်။မလှုပ်တဲ့ဆိုရင်ဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ကြတာ။လူတိုင်းလူတိုင်းဟာတာယာတဲ့နေရာကိုကြိုက်တယ်။တန်ရှင်းတာယာတာယာမှုကိုကြိုက်ကြတယ်။ဒါကြောင့်ဘယ်နေရာပဲကြိလိုက်ကြိလိုက်။လှပနေအောင်ဥယျာဉ်တွေဘိမှန်တွေလမ်းတွေသူတို့ကဖောက်ပြီးတော့လူတိုင်းလူတိုင်း အပန်းဖြေနားနိုင်အောင်အဲ့လိုပန်းဖြေထားတာတွေကိုလုပ်ကြတယ်သူတို့ကုသိုလ်ပြေလုပ်ကြတယ်အဲ့ဒီကနေစပြီးအဲ့လိုပူပေါင်းပြီးတော့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေဟာနောက်ဆုံးသေးတဲ့အခါကျတော့တောင်ရိန်သာနတ်ပြေတောင်ရိန်သာနတ်ပြေကဘယ်မှာရှိတုံဆိုရင်မြစ်မို့တောင်မှာရှိတယ်မြစ်မို့တောင်ထိပ်မှာရှိတယ်အဲ့တော့မြစ်မို့တောင်ဆိုတာဘယ်မှာရှိတုံလို့ဆိုခုကဘာလုံးနဲ့ပြောမယ်ဆိုဖြ
မျက်မှောက်တောင်ထိတ်ကို
ရှိရကမြေမှုတောင်ကြီးကပင်လယ်ထဲမှာတဝက်ကမြုပ်နေတယ်တဝက်ကပေါ်ပေါ်နေတယ်နော်တဝက်ကမြုပ်နေတဲ့တဝက်ကအဲ့ဒီမှာပေါ်နေတဲ့တဝက်အောက်ခြေခပန်းတောင်ရဲ့ခပန်းရေပြင်းနေလွှမ်းနေတဲ့ရေပြင်းနေရှိတဲ့နေရာပတ်ဝန်းကျင်အဲ့ဒါလူပုံနဲ့အဲ့တော့မြေမှုတောင်ရဲ့ခပန်းနော်ပင်လယ်ကြီးတွေရဲ့ပင်လေကြီးတွေနဲ့ဆက်နေတဲ့မြေလွှာတွေကအဲ့ဒါလူဖုံနဲ့အမြင့်မို့တောင်ထိတ်အမြင့်ဆုံးနေရာကတော့တာဝရိန္ဒနတ်ပြည်တဲ့အဲ့တော့မျက်စိတွေမှာကြည့်လိုက်မယ်ဆိုရင်ဒီမြေပြင်ကြီးပေါ်မှာစုစုကြီးတက်နေတဲ့အမြင့်ဆုံးနေရာအဲ့ဒီမှာလူဖုံကအဲ့တောင်ကြီးရဲ့ခပန်းမှာရှိတယ်ပတ်ဝန်းကျင်မှာပင်လယ်တွေရှိတယ်အဲ့ပြင်အဲ့ဒီရဲ့ထက်ကြတော့စတုမာရဲ့နတ်ပြည်အဲ့ဒီအထက်တောင်ထိပ်မှာတော့တာဝရိန္ဒနတ်ပြည်လို့သူတို့ရှိတယ်အဲ့တော့တကြမင်းတို့အဖွဲ့ကကုသကောင်းမှုတွေလုပ်ပြီးတော့တာဝရိန္ဒနတ်ပြည်မှာသွားပြီးတော့နတ်သားဖြစ်ကြတယ်အဲ့နတ်သားဖြစ်တော့အဲ့တာဝရိန္ဒနတ်ပြည်မှာအခုကလူတွေလို့ဆိုလို့ရှိရင်ပဲနေရပြီတရဝရရရှိနေနေတာရှိတယ်လေအဲ့ဒါကိုအပေါ်ရီချီနီလို့ခေါ်တာပေါ့မူလကျွန်းနေလူမျိုးဆိုတာပေါ်ရီချီနီရရှိတယ်ခုဩစတြေးလျမှာလည်းပေါ်ရီချီနီရရှိတာနော်ဩစတြေးလျမှာပေါ်ရီချီနီမူလကျွန်းနေအမေရိကန်မှာလည်းပေါ်ရီချီနီရှိတာပဲတီဟိုကျွန်းလေးမှာတောင်ပေါ်ရီချီနီရှိတာရှိတယ်မူလကျွန်းနေလူမျိုးသူတို့မရောက်ခင်ရရောက်အဲ့လိုပဲတောင်ရင်းသာနတ်ပြည်ရဲ့အပေါ်ရီချီနီလို့ပြောလို့ရတဲ့ရှင်းနေနေတဲ့နတ်တွေရှိတယ်။ဒီဖွဲ့ရောက်သွားတဲ့အခါကျရှင်းနေတယ်။သူတို့ကကုသိုလ်ကောင်းမှုကိုကြာကြာနာနာလှုပ်ထားတဲ့ပုံကိုယ်တွေကရောက်လာတဲ့အခါသူတို့ကတစ်လွင်နဲ့တောက်ပြောင်းတယ်။ကုသိုလ်ကောင်းမှုရဲ့အရှိန်အဝါချီးကြတယ်ပေါ့။အုပ်စုလိုက်တဲ့အခါလည်းရောက်လာကြတယ်ရောလူတွေနဲ့ခတ်စင်နေပဲလူတွေလည်းအုပ်စုလိုက်ရွှေပြောင်းကြတာဗမာလူပြောတဲ့မျိုးနွယ်စုမွန်ခမာလူပြောတဲ့မျိုးနွယ်စုဆိုရတဲ့အတိဘက်ကနေပြီးတော့ဆင်းလာပြီတိဘက်တို့ဗာမင်းအုပ်စုတို့မွန်ခမာအုပ်စုတို့ဆိုရလေနော်အဲ့ဒါလို့လူတွေဟာရွှေပြောင်းလာတယ်လို့ပဲတရားမင်းနဲ့အုပ်စုကလည်းတော်ရင်တန်တပြည့်ကိုရောက်လာကြရောက်လာတဲ့အခါကျတော့နကူနေထိုင်နဲ့နတ်တွေကသူတို့လောက်မတောက်ပြောင်ကြဘူးသူတို့လောက်အရှိန်ဝါမကြည့်ကြဘူးဒါပေမဲ့သူတို့ကလည်းအလုံးသိမ့်မလုံးကြဘူးဒီကနေ့ခင်မှလည်းပဲအမေရိကမှနေတဲ့ Red Indian ဆိုတဲ့လူတွေကအလုံးမလုံးဘူးလေအမေရိကန်ဆိုရကိုလိုနီတစ်ခုလုပ်ထားပြီးတော့အဲ့ဒီမှာသူကကျွေးမွေးစောင့်ရှောက်ထားတာဆိုရှားရတဲ့အရက်ထိုင်တောင်းနေကြဒါ40လောက်ဆိုသိကုန်ကြတယ်ဒါကြားဘူးတာပြောတာနော်ဒါ40လောက်ဆိုသိကုန်ကြဘာအရက်ဖက်ဖိတောင်းနေကြတာသူတို့ဘာလည်းမလုပ်အောင်ဆိုရထောက်ပံ့ကြီးထိုင်စားပြီးတော့နေကြတာအဲ Red Indian ဆိုတဲ့လူမျိုးတွေအမေရိကမှာရှိအဲ့တော့အဲ့ဒါလိုပဲဒီအတုရာလို့ခေါ်မဲ့မူလအော်ရင်းသားကနတ်တွေဟာနောက်ထပ်နတ်သစ်တွေရောက်လာတဲ့အခါမှာအလုပ်တုံးဆိုရင်လူသစ်ပဲနတ်သစ်တွေရောက်လာတယ်ပေါ့ထေသတစ်ခုမှာစီကားလာတယ်ဆိုတော့အသစ်တွေရောက်လာတော့စီကားလာစီကားလာတော့သူတို့ကဘာလို့ကြပွဲသွင်းကျင်ပါကြသူတို့ပွဲတာဘာလို့ဆိုအရက်တော့တဲ့ပွဲနတ်ပြည်မှာရှိတဲ့ပန်းတွေရနတ်တွေကနေပြီးတော့ဖြစ်ပေါ်လာတဲ့တဘာဝအရက်ချူအရက်မွေးတွေပေါ့နော်အဲ့ဒါတွေတောက်ပြီးမူရကြတော့တို့တော့အဲ့လိုတောက်စားပြီးတော့မူရပြီးပျော်ဝဲစားကြတာပေါ့နတ်သစ်တွေရောက်လာအဲ့ဒီမှာတရားမင်းကသူ့လူတွေကိုသူ့နတ်တွေသူ့အဖွဲ့တွေကိုပြောထားတယ်မင်းတို့မတောက်ကြနဲ့တောက်ချင်အောင်တော့ဆောင်းနေလိုက်နော်မတောက်နဲ့တောက်ချင်အောင်ဆောင်းတာတရားမင်းကသူကအကြမ်းဉာဏ်ရှိတယ်။သူကခေါင်းဆောင်ဘူး။အဲ့လိုဟိုကောင်ကြီးကတောက်ကြပြီ။တောက်တယ်ဆိုတာ
လူရဲ့ဖြစ်ဖြစ်နတ်ရဲ့ဖြစ်ဖြစ်မူးမှာပေါ့မူးရစ်စေတတ်တဲ့ဟာကိုအဲ့ကောင်နေမူးကုန်မူးပြီးတော့အိပ်ပြော့ကုန်ညာလူလေတော့ထပြီးတော့မတော်ညာမှုထမတယ်မူးယူအိပ်ပြော့နေကြတဲ့ခါမှာကဲဒီကောင်နေနဲ့ထုတ်တူတူနေလို့မဖြစ်ဘူးဆိုပြီးတော့အဲ့ဒီကောင်နေခြေတော်နှစ်ချောင်းကန်ပြီးတော့တောင်ထိပ်ကနေအောက်ပင်လယ်ထဲပြစ်ချတယ်လို့ပြောတယ်သူတို့ကလည်းကံရှိတဲ့ပုံကိုယ်တွေဆိုပင်လေထဲပြစ်ချလိုက်တဲ့အခါမှာဒီပင်လေထဲမှာတဝက်မြုပ်နေတဲ့မြို့မတော်ရဲ့အောက်ခြေမှာအတုရနတ်ပုံဆိုပြီးတော့သွားဖြစ်တာတောင်ရင်းသားနတ်ပြည်ကလည်းအကျဲယူဆနာ1000ရှိတယ်သူတို့ကလည်းအကျဲယူဆနာ1000ရှိတယ်အကျဲဝန်းညံ့တူတူပဲသူတို့နေဖို့တီးသန့်တစ်ခုဖြစ်သွားတာပေါ့အောက်ခြေမှာတကြမင်းဖွယ်ရလည်းပဲတောင်ရင်းသားနတ်ပြည်ထိတ်တဲ့တဲ့မှာသူတို့ကဖြစ်တယ်အဲ့ဒီကြတော့မှသူတို့တစ်တိန်သားကုသကောင်းမှုလုပ်တဲ့လူတွေတစ်တိန်သားကနေပြီးတော့တာဝတိန်သားတာဝကတေကနေလာပြီးတော့33ယောက်အုပ်ချုပ်တဲ့ပုဂ္ဂိုလ်33ဦးကုသလုပ်တဲ့နတ်မင်းဖြစ်တာ33ဦးအဲ့ဒီ33ဦးဦးစီးတီထောင်တဲ့နတ်ပြည်မို့တောင်ရင်းသားနတ်ပြည်လို့အဲ့လိုခေါ်တာလေလူတွေအနှစ်တရာမှာတောင်းရင်သာတပည့်တရက်ဖက်ရှိသေးတယ်တတန့်ရှိတယ်ဒါအစရုံဟိုရင်ပေါ့အာဂတသူရဲ့ကောင်းနေတဲ့ကောင်းရင်ပုံကပို့ပြီးတော့ဟိုနေတာညတာရှိတယ်ဆိုတာကြားရတယ်ပေါ့သူတို့တွေ့ကြုံရအဲ့တော့နတ်ပြည့်ကတောင်းရင်သာနတ်ပြည့်ဆိုတာအဲ့ဒီကြာနေစပြီးတော့ဖြစ်လာမြို့တောင်ထိပ်မှာရှိတဲ့တာဝရိန္ဒနတ်ပြည်ကပင်လေကတိပင်ဆိုတာအဲ့ဒါပွင့်တယ်ဒီနေ့မှတစ်ခါပွင့်တယ်ပင်လေကတိပင်ပွင့်တယ်အတုရာတွေကိုခုနကခြေတော်နှောင်းကြိုက်ပြီးတော့အောင်ပြစ်ချလိုက်တဲ့အချိန်မှာအတုရာနတ်ပုံဖြစ်တယ်အဲ့တော့သူတို့ကိုအတုရာလို့ခေါ်တာကြတော့ပါတော့ဆိုရင်ခြေတော်နှောင်းကြိုက်ပြီးတော့ပြစ်လိုက်တဲ့အခါမှာကောင်းကင်ကနေပြီးတော့ကြာသွားတော့သူတို့ပြန်ပြီးတော့အယက်မူးပြေသွားတယ်ကြာနေတဲ့အချိန်မှာအယက်မူးပြေပြီးတော့နတုရံပြိဝိမနတုရံပြိမနောက်မတော့တော့ပါဘူးနောက်မတော့တော့ပါဘူးလို့ဩကြတယ်အဲ့တော့သူရဆရာအယက်အတုရဆရာအယက်မတော့တော့ပါဘူးလို့ပြောအဲ့ဒါနဲ့သူတို့ကိုအတုရလို့ခေါ်တယ်လို့အဲ့ဒါဆိုလို့ရှိရင်ငကူကနာမည်မဟုတ်ဘူးလို့ပြောလို့ရတာပေါ့နော်အဲ့ကြတော့မှသူတို့ဒီနာမည်ရတာသူရနဲ့အတုရတောင်းရင်သာနတ်ပြည်ကနတ်တွေကိုတော့သူရလို့ခေါ်တယ်အဲသူတို့ ਨੇ ဆန့်ကျင်မဲ့နတ်တွေကြတော့အတုရလို့ခေါ်တယ်အဲ့တော့သူတို့ကလည်းနေရအစ်တတိုင်းပြည်အစ်တပေါ်တီထောင်ရအဲသူတို့တိုင်းပြည်မှာတော့ဘာရှိတုံးဆိုလို့ရှင်သခုပင်ပွန့်သခုပင်ပွန့်သခုပင်သူတို့ကနေရချင်းလည်းတူရရဲ့ဆိုတဲ့အချိန်မှာတခြားချိန်မှာသူတို့သိပြီးတော့သူတို့သူ့ဘုံဘွားနဲ့သူနေကြတာသူတို့ဘောင်းသိင်းနဲ့ပဲသူတို့လို့နေကြတယ်တခြားချိန်မှာမေ့နေကြတယ်အဲ့တခုပင်ပွင့်ပြီဆိုလို့ရှင်တော့ငါတို့နေတဲ့နေရာကငိုတော့တခုပင်မဟုတ်ဘူးပင်လည်းကတိပင်ဖြစ်တယ်အခုတခုပင်ဖြစ်တယ်ငါတို့တခြားနေရာငါတို့ရောက်နေတာဖြစ်မယ်ဆိုတော့အဲ့ကြတော့ပြန်တတိယပြီးတော့တောင်ရိန်သာနတ်ပြည်ကိုပြန်ပြီးတော့တိုက်တာစစ်တိုက်ကြတာအဲ့ဒါကြောင့်မို့လို့ဓမ္မရဲ့ဗမာစကားမှာသခုပင်ကမိတ္တိကြီးဆိုတာနော်သခုပင်ကမိတ္တိကြီးစစ်ပွဲခဏခဏဖြစ်တယ်အဲ့ဒါကိုပြောတာအဲ့ဒီကသူတို့ကတက်ပြီးတော့တိုက်ကြမှာတိုက်ဖို့တက်လာတယ်တာဝရိန္ဒနတ်ပြည်ကိုတက်လာကြတာအဲ့တာဝရိန္ဒနတ်ပြည်တရားမင်းရဲ့ဘုံကိုပြန်တိုက်မယ်ပြန်တိုက်ယူမယ်ဆိုပြီးတော့သူတို့တက်လာတယ်အဲ့တက်လာတဲ့အခါမှာသူတို့ကမြို့မတော်အောက်ခြေမှာရှိတယ်တကြမင်းရဲ့တာဝရိန္ဒနတ်ပြည်ကထိတ်မှာရှိတယ်ဆိုတော့အဲ့ဒီလမ်းကြောင်းအတိုင်းတိုက်လာတောင်ပေါ်တက်လာကြတာပေါ့နော်တက်လာတဲ့အခါတကြမင်းကြီးကအဲ့ဒီမှာ security ခိတ်ကငါးခိတ်ထားတယ်အဲ့ဒါအဲ့ဒီငါးခိတ်ကိုပါဠိစာပေမှာအာလိန်ဒလို့ခေါ်တယ်အဲ့ဒါကြောင့်မို့အာလိန်ငါးစင်းဖျားတော့ရှိတယ်
ဒီစာပေထဲမှာပါတယ်အာလိန္ဒကိုကြည့်ပြီးအာလိန်50ဆိုအဲ့ဒါ security gate 5ခုတရားမင်းနေတဲ့တောင်ရင်းသားပြည်ရောက်ဖို့ရအခိတ်5ခုကိုဖြတ်ရအောင်နော်ဒီမျိုးနှမျိုးကတောင်ရင်းသားနှစ်ပြည်ကမျိုးရယ်အသူရနှစ်ပြည်ကမျိုးရယ်ဒီမျိုးနှမျိုးကစစ်တိုက်ပြီးသိမ်းလို့မရဘူးအဲ့ဒါကြောင့်မလို့အယုဆာပူရာလို့ခေါ်တယ်သူတို့စစ်ထိုးပြီးတော့အနိုင်ယူလို့မရတဲ့သူတို့ပဲနေရမယ်ဒီရပေါ့စစ်တိုက်ပြီးတိမ့်လို့မရဘူးယန္တုကတိမ့်လို့မရဘူးအာယုဆပူရာဆာစစ်ထိုးလို့မရတဲ့မြို့အဲ့ဒါကိုနာမည်ယူပြီးတော့အိန္ဒိယမှာအာယုဒိယဆိုတဲ့မြို့ရှိတယ်ထိုင်းမှာလည်းပဲအာယုဒိယဆိုတဲ့မြို့ရှိတယ်အာယုဒိယဆိုတာယုဒိယယုဆယုဆနဲ့ယုဒိယသူတို့ကတက္ကရဘာသာနဲ့ယုဒိယပါဠိဘာသာကျတော့ယုဆအာယုဆစစ်တိုက်လို့မရတဲ့မြို့စစ်တိုက်လို့မရတဲ့မြို့ဆိုတဲ့နာမည်နဲ့အာယုဇပူရာလို့ခေါ်တာတဲ့နော်အဲ့တော့အိန္ဒိယမှာလည်းအဲ့ဒီနာမည်မှဲ့တယ်ထိုင်းမှာလည်းအဲ့ဒီနာမည်မှဲ့တယ်အာယုဒိယအာယုဒိယဆိုတာပြောတာခဏခဏဗမာပြည်သွားသွားတိုက်နေပြင်းတော့ဆင်မြူရှင်ကြတော့အဲ့ဒီအာယုဒိယကိုပျက်စီးအောင်တိုက်ပလိုက်တယ်အလောင်းဖရာတော့မပြက်စီသေးဘူးဆင်မြူရှင်သွားတိုက်တော့မှပြက်တယ်အာယုဒ္ဓယာကရှမ်းနေဖြစ်လို့ယူရိယာလို့ခေါ်ကြတာမှအဲ့တော့အဲ့ဒီအာယုဒ္ဓယာရှမ်းကိုယူရိယာလို့ခေါ်တာဗမာတွေကနော်အဲ့ဒီကပြောင်းလဲလာတာယူရိယာဆိုတဲ့စကားကတကယ်ကတော့အာယုဒ္ဓယာပဲအဲ့တော့ဒီမျိုးနှမျိုးဟာတောင်ရင်းသားနှမျိုးနဲ့အသူရနှမျိုးဒီနှမျိုးဟာတိုက်ချင်လို့မရဘူးမျိုးတကားပိတ်လိုက်လို့ရှိရင်ယန္တုကဝင်လို့မရတော့အဲ့တော့ဒီအသူရတွေဟာတခုတ်ပင်ပွင့်တာနဲ့တက်လာကြတယ်သူတို့ကပင်လယ်ထဲကနေပြီးတော့တက်ရတာဟုတ်ပင်လယ်အောက်ခြေမှာရှိတာဆိုပင်လယ်ထဲကတက်လာလို့ရှိရင်ရေထဲမှာဘယ်သူတွေရှိတုံးဆိုနဂါးတွေရှိတယ်အဲနဂါးတွေနဲ့အရင်တက်ရတယ်အဲ့ဒါနဂါးတွေကပထမအာလိန်ပထမအဆင့်လို့ပြောတယ်နဂါးတွေကို security ချတာမွေတွေပေါ့လေနဂါးဆိုနဂါးလို့ခေါ်တာဗမာပြည်ကခေါ်တာအချွန်အတက်တင်တဲ့ဟာခေါ်နေတာပကြီးဆရာတွေကနေပပုဆရာတွေကလောက်တာအိန္ဒိယနိုင်ငံမှာဒီကောဘရာပွေကြီးတွေကိုနဂါးလို့ပဲခေါ်တာအဲ့ဒါကိုဗမာပြည်ကဘာသာပြန်တဲ့လူတွေကပွေဆက်ကားဆိုပြီးလောက်နေပြန်သူတို့ကနာဂိလို့ပဲခေါ်တယ်နာဂဆက်ကားနာခီဆိုတဲ့ဆက်ကားရင်တော့ရိုက်ဖူးအိန္ဒိယခေါ်နေနာဂပဲဒီမွေးတွေကိုပဲနာဂလို့ခေါ်တာဘင်္ဂလားဒေ့ရှ်ကလည်းနာဂလို့ပဲခေါ်တယ်အဲ့တော့အဲ့ဒီမွေးတွေနဲ့အရင်တိုက်ရတယ်ပေါ့လေဘာခေါ်မွေးပေါ့နဂါးတွေနဲ့အရင်တိုက်တယ်နဂါးတွေကရှုံးသွားတဲ့အခါကျတော့ရှင်မျက်နှာပြင်ပေါ်ရောက်လာတယ်အဲ့ကျတော့ဘသူတွေနဲ့တွေ့တော့ခလုံးနေနဲ့တွေ့တယ်ကလုံဆိုတာတော့တွေးကြည့်ရတာတော့တခြားမဟုတ်ဘူး။နဂါးတွေကိုဖမ်းတဲ့ကလုံဆိုတာ eagle လင်းယုံဆိုတဲ့အကောင်ကြီးတွေ။နော်။အဲ့ကောင်ကြီးတွေလွန်ဆွမ်းတာနော်။သိကြီးလာပြီဆိုရင်စိတ်တွေပါတောင်ချီနိုင်တယ်သူက။သူ့ကိုကြောက်ရတယ်။ကောင်းငယ်နဲ့ပြန်ဆင်းလာမျက်လုံးကလည်းပဲသိဆူးရှာတယ်။ငှက်ဖဲသူက။အဲ့ဒါကြီးတဲ့အကောင်ကြီးတွေနဂါးပွေတွေ့ရင်လည်းပဲရှည်တဲ့အကောင်လည်းဖမ်းတာပဲ။ငါလည်းဖမ်းတာပဲသူတို့က။ခြေထဲမှာရှိတဲ့ငါးတွေပွားနေပြန်ချပြီးခြေတော်နဲ့ကုတ်သွားအဲ့ဒါကလုံလို့ခေါ်တယ်မဟာသမယသုတ်တံမှာလည်းထိဗာထိစာဝိသုဒ္ဓစက္ခုဝိသုဒ္ဓစက္ခုဆိုတာအမြင်အားအမတမပျက်စီအမြင်အားတန့်ရှင်းတဲ့သူကသိကြည်တာအဝိရနဲ့မြင်နိုင်တယ်လို့ပြောမြင်အားကောင်းတယ်ထိဗာထိစာနတ်နဲ့ဖြစ်သောငှက်လို့သူတို့ဆိုတယ်ထိဗာထိစာဝိပက္ခိဝိသုဒ္ဓစက္ခုအတောင်ရှိတယ်ဆိုတာဒါအဲ့ဒါငှက်ပဲကလုံးကအဲ့ဒီကလုံးနေနဲ့တစ်ခါတိုက်ရတယ်အဲ့ဒါကဒုတိယအာလိန်ကလုံးနေကရှုံးသွားတဲ့အခါကျတော့ဘသူတွေနဲ့တွေ့တော့ဆိုတော့ကုံဗန္ဒာဆိုတဲ့အယုတ်ဆိုးဆိုးဘိုက်ပူမျက်လုံးပြူးပြူးနဲ့ဘလူးလိုကောင်ကြီးတွေကုံဗန်ဘလူးဆိုတာရက်ခိုက်ပေါ့
ရက်ခိုက်လို့လည်းခေါ်တယ်။စောင့်ပြီးတော့စားတဲ့အကောင်ကြီး။အဲ့ဒီကောင်ကြီးတွေနဲ့တိုက်ရတယ်။အဲ့ဒီကောင်ကြီးတွေရှုံးသွားပြီဆိုရင်ဘသူနဲ့တွေ့ရုံစုယက်ခဆိုတဲ့ဘလူတွေနဲ့တွေ့တယ်။ကုံမန္တန်နဲ့ယက်ခနဲ့မတူဘူး။နော်အဲ့တော့သူ့အတိုင်းပြောမယ်ဆိုရင်ပရမအရှင်ပင်လယ်ထဲမှာနာဂတွေနဲ့တိုက်ရတယ်။နာဂတွေနဲ့ပြီးရင်ကရုလာတွေနဲ့တိုက်ရတယ်။ကရုလာတွေနဲ့ပြီးလို့ရှိရင်ကုံပန္ဒတွေနဲ့တိုက်ရတယ်။ကုံပန္ဒတွေကိုကြောဖြတ်နိုင်လို့ရှိရင်ယက္ခတွေနဲ့တိုက်ရတယ်။ယက္ခတွေကိုကြောလာပြီဆိုလို့ရှိရင်စတုမရဲ့နာမင်းကြီး၄ပါးနဲ့တိုက်ရတယ်။အဲဒီစတုမရဲ့နာမင်းကြီး၄ပါးကရှုံးသွားပြီဆိုမှသကြာမင်းနဲ့တိုက်တာ။နော်။ဒါအဲ့ဒါကိုအာလိ50လို့ခေါ်တယ်။အာလိ50လို့ခေါ်တယ်။အဲဒီကြားထဲမှာအဲ့လိုခိတ်တွေ၅ခုရှိတယ်။အဲ့ဒါတွေကိုကြောဖြတ်တယ်အဲ့ဒီနှစ်ခုကြားမှာအန္တရာထွေနံအယုဆပူရနံဒီစစ်နဲ့ထိုးပြီးတော့အနိုင်သိမ်းယူလို့မရတဲ့မြို့နှမြို့ကြားမှာတဲ့ပိစဝိဒာထပိတာအပိရခာစီကျူရီတီဂိတ်၅ခုထားတယ်တဲ့နံပါတ်၁ကဥဒကရှေဒါနကကရောတိဆိုတာခလုံပယသဟာရိဆိုခုံးပန်ပတနာယုဒဆိုရက်ခစတုရောစမဟာတာဆိုမမစတုမရေနမင်းကြီးတယောက်အဲ့ဒီစတုမရေနမင်းကြီးတယောက်ကအသူရတွေကအင်အားကြီးလို့သူတို့မနိုင်ဘူးဆိုရင်တရားမင်းစီအစီရင်ခံရတဲ့ဆောက်သွားပြီးတော့အဲ့ဒီချိန်လေးမှာတရားမင်းကသူကိုယ်ရရင်လည်းထွက်တယ်သူ့သားတယောက်ယောက်ကိုလည်းပဲဆေးလွတ်တယ်တဲ့အဲ့ဒီအစဉ်လေးကိုဒါပါဠိတော်နဲ့ဆက်ပြောနော်အဲ့တော့အခုလူအသူရတွေကစစ်ချီတက်လာပြီဆိုတဲ့အခါမှာတရားမင်းစီစီအစည်းကံတက်လာတယ်စတုမရဏမင်းကြီးကသူတို့မနိုင်တော့ဘူးအင်အားများတယ်တောင်ရိသနတ်ပြည်နာရောက်လာကြပြီစစ်ချီတက်တာရောက်လာပြီဆိုတဲ့အခါမှာတရားမင်းကြီးကသူ့သားတစ်ခါတခါတော့သူ့ကိုယ်တိုင်ထွက်တယ်အဲ့ဒီဒီအချိန်မှာတော့သူဝီရဆိုရဲတရားမင်းရဲ့သားကိုတရားမင်းကြီးကပြောတယ်ငါသားသူဝီရအသူရတွေဟာထေဝါတွေကိုစစ်ထိုးဖို့တက်လာကြပြီမင်းသွားအသူရတွေကိုသွားပြီးတော့ရင်ဆိုင်လို့ခံလိုက်တော့ကောင်းပါပြီဆိုပြီးတော့သူဝီရနှစ်သားကတရားမင်းကြီးစကားနားထောင်ပြီးတော့မေ့တယ်စစ်တိုက်ခိုင်းတာကိုမေ့တကယ်ကောင်းနော်မသွားဘူးဥယျာဉ်ထဲမှာသူကအတိမုတ်တွေနဲ့ပြောတယ်။သွားဆိုတော့ကောင်းပါပြီဆိုပြီးတော့မေး။အဲ့ဒါနောက်ဒုတိယအကြိမ်တရားမင်းကြီးကမသွားသေးတော့တခါထပ်ပြောတယ်။ထပ်ပြောတော့လည်းကောင်းပါပြီသွားပါမယ်ဆိုပြီးတော့မသွားသေးဘူး။နောက်တတိယအကြိမ်ထွက်ပြီးတော့ပြောပြန်တော့လည်းကောင်းပါပြီဆိုပြီးသူမသွားဘူး။တတိယအကြိမ်ထိရောက်သွားတယ်မေးတယ်။မေးတာတတော်ကိုမေးတယ်ကူမဆိုင်တာပေါ့နော်ကူမဆိုင်တာသွားလိုက်ပါမယ်ဆိုမသွားသေးဘူးဟိုကောင်တွေကရောက်လာမြို့နာထီရောက်လာအဲ့ဒါသူကမထွက်သေးဘူးသူကမထွက်သေးဘူးအဲ့ဒီကြတော့မှတခြားမင်းကြီးကသူ့သားကိုဆုံးမတဲ့စကားပြောတာအဲ့ဒါကဟောလို့ရင်တရားပဲနော်အဲ့တော့မြတ်စွာဘုရားကသူ့သားကိုတခြားမင်းကြီးကဆုံးမတယ်အနုထဟံအဝါယမံဒုက္ခယတ္တရာထိကိစ္စတိသူဝိရတထကိစ္ဆာဟိမင်းစတ္တေဝပပယဟေသူဝိရနော်အယတ္တိတတခုဟာမကြိုးစားပဲအာမထုတ်ပဲနဲ့ချမ်းသာဒုက္ခကိုရရဲဆိုတဲ့အယတ်မျိုးအကယ်၍ရှိတယ်ဆိုရင်မင်းနဲ့အဲ့ဒီတော့ငါ့ကိုလည်းခေါ်သွားအလုံးမလုံးပဲနဲ့ချမ်းသာဒုက္ခရတဲ့နေရာရှိတယ်ဆိုရင်ငါလည်းပြောမင်းလည်းအဲ့ဒီသွားနေအတူတားဟိုရာသုံးမတဲ့စကားနော်အနုထဟံထကြလုံးလမပြုတ်ပဲအဝါယမမကြိုးစားပဲဒုက္ခချမ်းသာကိုယတ္တရာဓိကစတိအယတေတာတစ်ခုမှာအဲ့ဒါမျိုးရနိုင်တဲ့ဓိတာရနိုင်တဲ့နေကနေရာရနိုင်တဲ့မြို့ရွာပါမမလုတ်ဖဲနဲ့စိန်နဲ့စားရတဲ့နေရာမျိုးရှိလား
သူ့ ira တတ်တာခဲ့ဆိုင်သူ့ ira မင်းအဲ့ဒီသွားကွာမင်းတလောက်ပြင်းနေကောင်ဘာမှမလုပ်ပဲစားတဲ့နေရာရှိမင်းအဲ့ဒီသွားမင်းစတတ်တယ်ဟောပါပေးရငါ့ကိုလည်းအဲ့ဒီခေါ်သွားစမှာတရားမင်းကြီးကဒါသူ့သားကိုပြောမရလို့ပြောတဲ့သဘောပဲနော်မင်းအဲ့ဒီနေရာရှိတယ်ဆိုရင်မင်းရောက်သွားစမ်းအဲ့ဒီကိုငါလည်းခေါ်သွားဆိုတော့သူ ira ဗာပြန်ပြောတော့ဆိုအလတ္တအနုထတာနတ်ဆခိစ္ဆနိကာရယေပြင်းပြီးတော့မကြိုးစားပဲနဲ့ဘာလုံးမှမလုံးရပဲနဲ့သဗ္ဗကမ္မသမိဋ္ဌတံတံမိသက္ကဝရန္တိတာကိုနေခြင်းတို့နေဘာမှလုံးเสียမလုံးအားလုံးလည်းပြည့်စုံနေဆိုတဲ့အဲ့ဒီထေတာမျိုးကိုသူသူအနေနဲ့ပေးပါတယ်သူမလုပ်ချင်စစ်တိုင်မထွက်ချင်မထွက်ချင်တော့အယခသိမ့်လဲပြီးပြီးဆိုရမယ်ဘာမှလည်းလုပ်เสียမလို့ဘူးเนาะနာစာခိစ္စနိကာရီဘာလုပ်မှလည်းမလုပ်ရဘူးလိုချင်တာလဲအားလုံးရမယ်ဆိုတဲ့နေရာမျိုးကိုသူ့ကိုဆုလက်အနေနဲ့ချပေးပါဆိုတော့တရားမင်းကပြန်ပြောတယ်ရှတ်ထလတော့အနုထတာအစ္ဆန္ဒံဒုက္ခမေတ္တိအယတ္တိတတခုဟာပြင်းပြင်းကြီးနဲ့အလုံးမလုံးဖဲနဲ့ချမ်းသာဒုက္ခရနိုင်တယ်ဆိုတာဟာရှိမလားလေသူဝိရတတ္ထကိစ္စဤမင်းစတတ်တယ်ပါအဲ့ဒီလိုအလုံးမတုံဖဲနဲ့ချမ်းသာဒုက္ခရနိုင်တဲ့နေရာမင်းသွားကွာတဲ့အဲ့ဒီကိုငါလည်းအဲ့ဒီခေါ်သွားပါအဲ့လိုပြောတော့သူကပြန်ပြောပြန်တယ်အကံမှုနာဒေဝသစ္စာတက္ကဝိနေမှုယံဒုက္ခံအရှင်နဲ့မင်းနဲ့ဘာလို့မှမလုပ်ဘဲနဲ့ချမ်းသာဒုက္ခကိုရချင်းနေပေါ့အဲ့လိုနေရမျိုးရပါရစေပါအလုံးမလုံးချင်ဘူးပြင်းနေသူကဘာလို့မှမလုပ်ဘဲနဲ့ချမ်းသာဒုက္ခရပြီးတော့အတောကံအနုပါယတံဘာမှဆိုရင်ကြောင်းကြမရှိဘူးစိတ်ပင်ပန်းစရာဘာမှမရှိဘူးအဲ့ဒီနေရမျိုးကိုသူ့ကိုဆုလက်အနေနဲ့ချပေးပါအဝိဒ္ဒနာပြည်မှာသူမပြောဘူးပေါ့ဘာမှမလုပ်တော့ဒီမှာအလုရှုပ်တယ်စစ်တိုက်ထွက်ရတယ်အလုရှုပ်တယ်ဘာမှမလုပ်ရတဲ့နေရာသူ့ကိုညှို့မှဆိုတော့တရားမင်းကြီးကပြောတော့ဆိုသစေအဋ္ဌိအကမေနကောစီကွတ်စီနတ်စီဝတိဘာမှအလုမလုပ်ဖဲနဲ့လူတယောက်ဟာဘယ်သူတယောက်မှဘယ်နေရာမှအသက်ရှင်နိုင်တာမရှိဘူးတဲ့နော်သက်ရှင်မှုအတွက်လှုပ်လှုပ်အောင် fighting for survive ပဲ။ဒီကြမ်းမင်းပြောတာသစေအဋ္ဌိအကမိနအကယ်၍ရှိတယ်။တယောက်ဟာတနည်းအားမှာသူဟာဟိုအလုံးလုံးပဲလှုပ်တယ်ဆိုလို့ရှိနေနိုင်တယ်ဆိုလို့ရှိဘယ်သူမှအသက်ရှိနိုင်မှာမဟုတ်ဘူးတဲ့။အဲ့တော့စဉ်းစားကြည့်တာပမာလူမျိုးတွေနဲ့ဥရောပနိုင်ငံတွေတို့နည်းနည်းစဉ်းစားကြည့်လိုက်လို့ရှင်ဥရောပနိုင်ငံတွေတို့ရှားသည့်ဥရုဟာအမတမချမ်းနဲ့တိဆောင်ရသည်စဗမာပြည်ဟာရသည့်ဥရုဟာကောင်းနေတယ်တိတ်ပြီးမကြိုးစားရညီကြီးကလည်းပဲဘာပင်ဆိုင်ဆိုင်ပေါက်တယ်ရှားသည့်ဥရုဟာလည်းကောင်းရေးကလည်းပေါ်တယ်အဲ့တော့ဗမာရီကတိတ်ပြီးတော့မကြိုးစားရဘဲနဲ့စားနေတဲ့အခါကျတော့ပြင်းတယ်လို့ဖြစ်တာပေါ့ဥရောပကလူတွေကဘာလို့တိုးတက်ချိပွားတယ်လဲလို့ဆိုရင်သူတို့က fighting for survival အသက်ရှည်ဖို့အတွက်ရုန်းကန်နေကြတာလေပြင်းနေလို့ရှိရင်ငတ်သွားမှာပေါ့သူတို့မှကြိုးစားမှရတာဥပမာမဲ့ဆောင်းရသည့်ဆိုစနိုးတွေကြဘယ်နေရာမှာဘာပဲမှတတိဝလန်ဆိုရနိုင်တာမဟုတ်တော့အဲ့ချိန်ကျ။ဟာ။ငက်တီတောင်မှပဲဗမာပြည်ပဲပြန်လာပြီးဆောင်းခိုးတယ်ဆိုတာရှိတယ်။ဆောင်းခိုးတာအေးလို့ခိုးတာမဟုတ်ဘူး။စားစရာမရှိလို့ဒီဘက်ကိုစားစရာရှိတဲ့ဘက်ပြန်လာတာ။စားစရာရှိရင်သူတို့နေမှဒီမလာဘူး။ကြွလာပိုလာပိုလာဝဲဝန်နေကြည့်ပါလား။သူတို့နှင့်တူတယ်မှာသူတို့ကဖြန်းနေလို့အားရည်ရအဲ့ဒါတွေကိုဖန်ဆာတာလေစားရတဲ့အခါကျတော့သူတို့ဒီဘက်မလာဘူးလေ
စားစရာမရှိဘူး။ငှက်တွေကအဲ့ဒီအချိန်မှာစနိုးတွေကဖုံးသွားတဲ့အခါမှာသူတို့စားစရာလုံးဝမရှိဘူး။မရှိသည့်အတွက်ကြောင့်စားစရာရှိအောင်လို့ဆောင်းခုံငှက်စာဒီပဲရောက်လာ။အဲ့တော့ဥရောပလူတွေလည်းသွားကြည့်လိုက်မယ်ဆိုရင်စနိုးကြနေတဲ့အချိန်မှာဆိုအစာတွေကြွတင်ပြီးတော့သူလောင်ထားရတယ်သူတို့စီမှာ။စားစရာတော့ဆရာကြွတင်လောက်တာ။အဲ့ဒီအချိန်မှာဘာမှဆိုင်လို့ရအောင်။ကြွတင်ပြီးတော့စုဆောင်သိမ်းဆည်းထားပြီးတော့ဒီစနိုးတွေဖျက်ရှားဖို့ကြိုးစားကြရတယ်စက္ကရိယာတွေတီထွင်ကြရတယ်အဲ့ဒါကြောင့်ဟိုကြည့်ပေါ်တုတ်တက်တယ်လို့ဆိုနိုင်တာပေါ့နော်သစေအဋ္ဌိအကမေနအလုံးမလုံးဖက်နဲ့စားနိုင်တဲ့နေရာအဲ့ဒီမှာအဲ့ဒီလို့နေရာမျိုးဆိုတာအားတဲ့ကောစီကွာစီနာစီဝတိဘယ်လိုလူမျိုးမှအသက်ရှင်မှာမဟုတ်ဘူးတဲ့အသက်ရှင်လို့ရမှာမဟုတ်ဘူးနိဗ္ဗာန်တဟိသောမေကောသူဝိရတထကစအဲ့ဒါနိဗ္ဗာန်နိဗ္ဗာန်ပဲရှိမယ်တဲ့ဘာမှလုံမလုံဖက်နဲ့အသက်ရှင်ဖို့ဆိုတာနိဗ္ဗာန်ပဲရှိတယ်မင်းအဲ့ဒီသွားกว่าမင်းစတတ်ထေဝပါပယငါ့ကိုလည်းအဲ့ဒီခေါ်ရောက်အောင်ပို့ပြီဆိုအဲ့ဒါသူတို့ပြောတဲ့တန်ရလောက်တရားမင်းနဲ့သူသားနဲ့ပြောတဲ့တန်ရလောက်ကလေးအဲ့ဒါကိုမြတ်စွာဘုရားကခေါ်ပြပြီးတော့ယဟန်တွေကိုမင်းရှိတယ်။သောဟိနာမပိခွေတက်ကောတေဝနာမိန်တော်တဲ့။တကံပုံညဖလံဥပစီဝမာနော။တရားမင်းကြီးဟာသူကံနဲ့သူလုပ်ခဲ့တဲ့ကုသကံရဲ့အကျိုးကိုအမိပြုပြီးတော့သူအသက်မွေးနေတဲ့တရားမင်းကြီးတောင်မှဒေဝနန္တဝရိန္ဒနာဣတရံဣတရိယာထိပစ္စရိသံကရံတော်ဒါဝိနာနတ်တိပေါ်မှာအစိုးရအုပ်ချုပ်တဲ့မင်းဖြစ်တာတောင်မှတရားမင်းကြီးဟာပုံကံနဲ့အတ္တမကြီးတယ်သူကံနဲ့သူမှီးပြီးတော့သမွေးလို့ရတယ်ဒါဝိနာနတ်တိကိုအုပ်ဆိုးနိုင်တဲ့စွမ်းရည်တတ္တိရှိတယ်အဲ့လိုရှိတဲ့တရားမင်းတောင်မှဥဋ္ဌာဏဝိရိယတဝဏဝါရီဝိတ္တိချိုးစားအထုံးမှုကိုအမြဲတမ်းခုံတင်ပြီးတော့ပြောတာတဲ့လှုပ်ဖို့ပဲပြောတာတရားမင်းစင်ခံမှုမပြောဘူးเนาะကြိုးစားအလုံးလုံးပဲနေစားရဘူးအလုံးလုံးရမယ်เนาะသူဘုံကနဲ့သူနတ်ဆိုဘာမှလှုပ်ရှားမရှိတော့အောင်အလုံးမရှိတာတော့မှကြိုးစားဖို့ပဲတိုက်တွန်းတယ်ဥဋ္ဌာဏဝိရိယတဝဏဝါဒီဘွေတတိအဲ့ဒီတရားမင်းကြီးတောင်မှပဲသူဘုံကနဲ့မိပြီးအသက်မွေးတဲ့တောင်ရိန္ဒနတ်ပြည့်ကိုဆိုးရတဲ့တရားမင်းကြီးတောင်မှပဲကြိုးစားမှုရဲ့ခုံကျေးဇူးကိုပြောလို့ရှိတယ်တဲ့ဣဒ္ဓခောတံဘိက္ခွေသောပိဋ္ဌာယံတုံမေဧဝံသွားခတိဓမ္မဝိနိပပ္ပစီတာသမနာဥဒ္ဒယိဥထေယထခတိယထဝယမိတထအပတ္တတပတ္တိယအနာတိကမတအဓိကမယအသစ္စိကတတသစ္စိကရိယမြတ်စွာဘုရားရဲ့ဆုံးမလို့ရင်ဒါဒီဟာပဲအဲ့တကြမင်းကြီးတောင်မှသူဘုံကံနဲ့သူနေလို့ရတာတောင်မှပဲကြိုးစားဖို့ပဲတိုက်တွန်းနေတဲ့အဲ့ဒါအခုကြိုးစားရမယ်ဆိုတဲ့ကြိုးစားအထုံးမှုဟာတဲ့မရသေးတဲ့ပฏิဝေဒအဆင့်မရောက်သေးတဲ့အဆင့်မျက်မှောက်မပြုရသေးတဲ့ပฏิဝေဒဓမ္မကိုနော်ဒီသာသနာမှာယဟန်ပြုပြီးတဲ့အခါမှာကျိုးစားအထုံးမှသာလင်မင်းတို့ဖွဲ့ကောင်းတော့မပေါ့တဲ့ဆိုလိုတာကယဟန်ဘုရားရောက်လာပြီယဟန်ဘုရားရောက်လာတဲ့အခါမှာသတ္တဗံမဖြစ်သေးရင်ဖြစ်အောင်အထုတ်သတ္တဗံဖြစ်ပြီးရင်သကရကံဖြစ်အောင်အထုတ်သကရကံဖြစ်ပြီးရင်နာကံဖြစ်အောင်အထုတ်နာကံဖြစ်ပြီးရင်ယဟန်နာဖြစ်အောင်အထုတ်အဲ့ဒါလို့အထုံးမှမင်းတို့ဖို့တင်တော်ရမယ်ပေါ့ခုမှတရားမင်းကြီးတောင်မှပဲသူ့ဘုံကံနဲ့ပါရမီနဲ့နတ်တွေမှာနတ်ဘုရားဆိုတာစိစိချမ်းသာခံစားရတဲ့တောင်ရိန်သာနတ်ပြည့်ကိုအဆိုးတဲ့တရားမင်းကြီးတောင်မှပဲကျိုးစားအထုံးမှုရဲ့အကျိုးကျေးဇူးတွေကိုချီးမွမ်းပြောကြတာတဲ့အဲ့ဒါတင်တို့အတွက်တော့ပို့ပြီးတော့လှုပ်တင်တာပေါ့တဲ့သာသနာ့ဘုံဝင်လာပြီးယဟန်ခံလာပြီးတဲ့အခါမှာတရားဓုတရားမြတ်မရသေးရင်ရအောင်ကြိုးစားအထုံးမှသာလင်ပို့ပြီးတော့တင့်တင့်လျောက်ပတ်မယ်တို့ရသော်ပြဆုံးမဩဝါဒပေးတာဒါအဓိကပဲ
အဓိကကျိုးစားအထောက်ဖို့ဝိရိယရှိဖို့ဒါမြတ်စွာဘုရားပြောရတာဒီစကားကိုခေါ်လို့ရင်းဖြစ်တယ်ဗောဣရာခောပိခွေတန်သောပိထာကျိုးစားအထောက်ချင်းသည်သာလဲမင်းတို့အတွက်ခုံယူเสียဖြစ်မယ်မကျိုးစားလို့ရှင်ခုံယူเสียမှာဖြစ်ဘူးကျိုးစားကျိုးစားကြရမှာဖြစ်တယ်လို့ကျိုးစားဖို့တိုက်တွန်းတာဖြစ်တယ်ဒါကသူဝိရာတုတ်ဒုတိယတုတ်ကသူတိမတုတ်လို့ခေါ်တယ်သူဝိရနဲ့သူတိမနာမည်ပဲ क्वे သွားတယ်ဒါလည်းတရားမင်းရဲ့အတယောက်သူတိရာတို့သူတိမတို့စေယန္တာတို့ဆိုတာတရားမင်းကတာတစ်ထောင်လောက်ရှိတယ်ထမရဲ့ကြားနော်တာတစ်ထောင်ကျော်လောက်ရှိအဲ့ဒါကဒုတိယမြောက်နဲ့ပတ်သက်ပြီးတော့လည်းအထိပ္ပယ်အတူတူပဲနှစ်သုံးစလုံးဟာအတူတူပဲနော်နှစ်ပုတ်စလုံးဟာအတူတူပဲအခုလို့အသူရတွေကစစ်ချီတက်လာတဲ့အခါမှာသွားရောက်ပြီးတော့ဟန်တာဖို့သူသာသူတိမကိုလွတ်တယ်သူကလည်းသုံးညိမ့်တိုင်အောင်မေ့နေတယ်မေ့တဲ့အခါကျတော့သူသားကိုဆုံးမတယ်အနုထံအဝါယမံဒုက္ခယတရာဓိကိစ္စတိသူတိမတထကိစ္ဆာဤမင်းစတ္တထေဝပါပယအလုံးမလုံးဖဲမကြိုးစားပဲနဲ့ချမ်းသာဒုက္ခကိုရတဲ့နေရာရှင်မင်းသွားတဲ့ငါ့ကိုလည်းရအောင်ပို့ပေးပါတဲ့ဆိုတော့ဟိုကလည်းပြန်ပြောတယ်အလတ္တအနုထတနသကိစ္ဆာနိကာရီသဗ္ဗကာမသမိတ္တတဓမ္မိတ္တကဝရန္တိတာအလုံးမလုံးဖဲဘာမှမလုံးပဲနဲ့ကိစ္စဘာလုံးမှမလုံးရပဲနဲ့အလုံးပြည့်စုံတဲ့နေရမျိုးသူ့ကိုညွန့်ပြပါသူ့ကိုဆုချပါလို့ပြောတယ်အမှန်တရားမင်းကပြန်ပြောတာယတ္ထလက်သောအနုထာတာအစ္ဆန္ဒဒုက္ခမေရတိသူဝိရသူတိမတထခိစ္ဆာဟိမင်းစတ္တေဝပါပယအလုံးမလုံးဖဲနဲ့ချမ်းသာဒုက္ခရတဲ့ဆိုတဲ့နေရကိုမင်းရောက်သွားငါ့ကိုလည်းပို့ပြီးဆိုအကမ္မုဏတေဝတိထသက်ကဝိနေမှုယံဒုက္ခဘာမှမလုပ်ရဘဲနဲ့ချမ်းသာဒုက္ခရတဲ့နေရာသူ့လိုချင်နေတယ်အတော့ကဆိုရင်ရမရှိဘူးအနုဘာယတာစိတ်ပင်ပန်းရမရှိဘူးအဲ့ဒီဆုလက်မျိုးကိုသူ့ကိုပေးပါလို့သစေအဋ္ဌိအကမေနကောစီကွာစီနာစီဝတိအလုံးမလုပ်ဘဲနဲ့စားရတဲ့နေရာဆိုဘယ်သူမှလည်းအသက်ရှင်မှာမဟုတ်ဘူးအဲ့ဒါနိဗ္ဗာန်ပဲဖြစ်တယ်မင်းအဲ့ဒီပဲရအောင်သွားငါ့ကိုလည်းခေါ်သွားလို့ဆိုပြီးတော့နိဗ္ဗာန်ကလွဲပြီးတော့တန်တရာထဲမှာချမ်းသာဒုက္ခရနိုင်တဲ့နေရာမရှိဘူးလို့ဒီလိုဆိုလိုတာပေါ့နော်အဲ့ဒါလို့တရားမင်းကြီးကအလုပ်ကြိုးစားဖို့တိုက်တွန်းတာဖြစ်တယ်နောက်တစ်တုတ်ကတော့ပရိကြီးထဲမှာပါတဲ့တဆက်ကတုတ်နော်တဆက်ကဆိုတာအောင်တကောပြအလံပြအလံထိတ်ဖြားလို့ဒီလိုအဓိပ္ပာယ်ရတယ်။အဲတဆက်ကတုတ်ကတော့အလုံးနဲ့ပြည့်တယ်မှကြားဘူးကြတယ်။အဲ့ဒါကိုမသားရအောင်ပြောပြမယ်။ဒီမှာလည်းမြတ်စွာဘုရားယဟန်ဤဟောတယ်။ရှင်းတော့ငါအားတဲ့ထေဝါနဲ့အတုရာစစ်ပွဲကြီးတခုဆင်နွှဲကြတယ်တဲ့။အဲ့ဒီစစ်ပွဲစစ်ထွက်တော့မယ်ဆိုတဲ့အခါမှာတရားမင်းကြီးကတာဝရိန္ဒာဓေဝတွေကိုမင်းကွန်ပြောတယ်အဲ့မင်းကွန်ပြောတယ်ထင်ပါအချင်းတို့မင်းတို့စစ်ပွဲရောက်တဲ့အခါမှာကြောက်တယ်တုန်လှုပ်တယ်ကြက်သိမ်းထားတယ်ဆိုလို့ရှိရင်ငါရဲ့အလံတကွန်ထိပ်ပြောင်းလှမ်းကြည့်လိုက်ကြတရားမင်းကြီးကိုယ်တိုင်ရှေ့ကနေပြီးတော့ခြစ်တက်တယ်တရားမင်းကြီးကိုယ်တိုင်ရှေ့ကနေခြစ်တက်တယ်အောင်လံလွှင့်ပြီးတော့ခြစ်တက်တယ်အဲ့ဒီအောင်လံထိပ်ဖြားကိုခြစ်လိုက်ကြ။ဟောအဲ့ဒီအချိန်မှာမင်းတို့ကြောက်စိတ်ဝင်လာရင်အဲ့ဒါကိုခြစ်လိုက်တဲ့။အဲ့လိုခြစ်လိုက်လို့ရှိရင်မင်းတို့ကြောက်စိတ်တွေလမ်းစိတ်တွေကြက်သိမ်းမှွေးညင်းထားတာတွေပျောက်သွားလိမ့်မယ်။ဒါတခု။အကယ်၍ငါရဲ့အလံထိပ်ဖြားကိုမခြစ်မိဘူးဆိုလို့ရှိရင်ငါရဲ့ဒုတိယနေရာမှာရှိတဲ့ပစာပတိနတ်မင်းကြီးရဲ့အောင်လံထိပ်ဖြားကိုခြစ်လိုက်
မင်းတို့ကြောက်စိတ်တွေပြေးလိုက်မယ်အကယ်၍ပဇာပတိနမရဲ့အောင်းလန်ထေပြားကိုမကြည့်ဘူးဆိုလို့ရှိရင်လေဝရုဏဆိုရဲနမင်းကြီးရဲ့တတ္တိယနမင်းကြီးရဲ့အောင်းလန်ထေပြားကိုကြည့်လိုက်မင်းတို့ကြောက်စိတ်တွေပြေးလိုက်မယ်အဲ့ဒီဝရုဏနမင်းကြီးရဲ့အောင်းလန်ထေပြားကိုမကြည့်မိဘူးဆိုရင်လေဣသာနနမင်းကြီးရဲ့အောင်းလန်ထေပြားကိုကြည့်လိုက်မင်းတို့ကြောက်စိတ်တွေပြေးလိုက်မယ်နော်တရားမင်းကသူကိုယ်တိုင်ရဲ့ပဇာပတိနော်ပဇာပတိနမင်းဝရုဏနမင်းဣသနနမင်းအဲ့နဲ့ဒီနမင်းကြီးတွေရဲ့ရှေ့ကမမရက်သွားနေတာကိုကြည့်ရင်မင်းတို့ကြောက်စိတ်ပြေးလိမ့်မယ်တရားမင်းကြီးပြောတဲ့စကားကိုမြတ်စွာဘုရားကယဟန်တွေကိုပြန်ပြပြတယ်ယဟန်တို့တရားမင်းကြီးပြောတဲ့အတိုင်တရားမင်းရဲ့အောင်းလန်တကုံကိုကြည့်လို့သောမဟောပဇာပတိနတ်မင်းကြီးရဲ့အောင်းလန်တကုံကိုကြည့်လို့သောမဟောဝရုဏနတ်မင်းရဲ့အောင်းလန်တကုံကိုကြည့်လို့သောမဟောဣသနနတ်မင်းရဲ့အောင်းလန်တကုံကိုကြည့်လို့ကြောက်စိတ်ပြေးခြင်းလဲပြေးမယ်မပြေးခြင်းလဲမပြေးဘူးလေဖေဟာဒါတော့ဖေဟာပြောတဲ့စကားနော်ဘာတရားမင်းကြီးကြောက်စိတ်ပြေးမယ်လို့ပြောတာအဲ့ဒါကိုကြည့်ရင်ကြောက်စိတ်ပြေးခြင်းလဲပြေးမယ်မပြေးခြင်းလဲမပြေးဘူးတဲ့ဘာဖြစ်လို့ဘာဖြစ်လို့လဲဆိုရင်တရားမင်းကြီးကိုယ်တိုင်ကိုကราကမကင်းဘူးဒေါသမကင်းဘူး మో ဟမကင်းဘူးကြောက်တတ်တယ်တွန့်လို့တတ်တယ်လန့်တတ်တယ်ထွက်ပြေးတတ်တယ်သူကိုယ်တိုင်ကအကြောက်သမားပဲလေသူလည်းမနိုင်လို့ရှင်ထွက်ပြေးတာပဲခိုးဘက်ကစင့်အားကြီးမလာရင်သူလည်းပြေးတာအဲ့တော့သူကိုယ်တိုင်ကကြောက်စိတ်ရှိတာဖြစ်တော့ကြောင့်သူကိုယ်တိုင်ကလန့်ပြေးတာဖြစ်တော့ကြောင့်အကြောက်စိတ်ပြေးခြင်းနဲ့ပြေးမယ်မပြေးခြင်းနဲ့မပြေးဘူးအဲ့တော့ဒါနဲ့ပတ်သက်ပြီးငါလည်းမင်းတို့ကိုအခုလို့မှားမယ်ဆိုပြီးတော့ဖျားဟောတယ်ငါလည်းအခုတရားမင်းပြောသလိုပြောမယ်မင်းတို့တော်တယ်မှာဖြစ်စေသစ်ပင်အောင်မှာဖြစ်စေစိတ်ငြိမ်တဲ့အကြောင်းမှာဖြစ်စေနေရင်ထိုင်ရင်နဲ့ကြောက်စိတ်ဝင်လာတဲ့ဆိုရင်အဲ့ဒီချိန်မှာငါသတိရလိုက်ဣတိပိသောဘဂဝါရဟံသမ္မတမုရောဖျားကုံတော်ဒီနဲ့သတိရလိုက်တဲ့အဲ့ဒီတတိယလိုက်လို့ရှင်မင်းတို့ကြောက်စိတ်တွေပျောက်သွားလိမ့်မယ်ဒါတခုအကယ်၍ငါ့ကိုတတိမရဘူးဆိုရင်ငါဟောတဲ့တရားကိုဆင်ញင်လိုက်တတိယလိုက်တတိယလိုက်လို့ရှင်မင်းတို့ကြောက်စိတ်ပြေသွားလိမ့်မယ်အကယ်၍တရားကိုတတိမရဘူးဆိုလို့ရှင်တန်ဃာတွေကိုတတိယလိုက်တဲ့အရိယတန်ဃာတွေရဲ့ခုံကျေးဇူးတွေကိုတတိယလိုက်တဲ့အဲ့ဒီတတိယလို့ရှင်မင်းတို့ကြောက်ထလန်းတာကြသိမ့်မွေးညင်ထတာတွေပျောက်သွားလိမ့်မယ်ဘာဖြစ်လို့တော့ဘာဖြစ်လို့ပျောက်မယ်လို့ငါပြောတာတော့တထဂတော်ဟိဘေကွေရံသမ္မတမုတ်တော်ပူဇော်ထုဖို့ခံတော်မူရတဲ့မြတ်စွာဘုရားဟာဝိတရာကောလုံးဝရာဂမရှိဘူးကင်းတယ်ရာဂတွေအလုံးကင်းသွားတယ်ဝိတတောသောဒေါသလည်းမရှိဘူးဝိတမောဟမောဟလည်းမရှိဘူးအပိရူဘယ်တော့မှမကြောက်တတ်ဘူးကြောက်စိတ်ကုန်နေပြီအဆံပြီကိုခက်တယ်ရောခက်တယ်ရောဆိုလူတကောလုံးကြက်တိတိသွားတာမဖြစ်ဘူးအနုဒရာတိလန့်လာဖြန်တာမရှိဘူးအပလာကြီးဘယ်တော့မှထွက်ပြေးမှာမဟုတ်ဘူးထွက်ပြေးတာမရှိဘူးတဲ့ကြောက်ရင်ပြေးတာပဲလေလူကထွက်ပြေးတာပဲအဲ့တော့မြတ်စွာဘုရားကတော့အပီရူကြောက်လည်းမကြောက်ဘူးအဆံပြီကြက်တိသေးတာလည်းမရှိဘူးကြောက်ပြီဆိုရင်လူကတခါတည်းတကောလုံးတောင့်တင်သွားရတယ်အနုဒရာတိဘယ်တော့မှမလန့်ဘူးအပလာကြီးဘယ်တော့မှလည်းထွက်မပြေးဘူးတဲ့ဆိုပြီးမြတ်စွာဘုရားကဣဒံမောဟစဘဂဝါဣဒံဝတ္တနာသုကတောထပရံဣဒရောစဒီလိုယဟန်တွေကိုပြောပြီးတော့ဆက်ပြီးတော့ဒီစကားကိုမိတ်ရှိပါတယ်တဲ့ဒါဘုရားကိုယ်တိုင်မိတ်ရှိရပါတော့အရင်းကြီးရုက္ခမူလေဝသုံညာကရေဝပိခောအနုဒရေထသံဗုဒ္ဓံဘယံတုံမာကနောတိယเอติปิต้อมาเวต้อเรมาဖြစ်စေติปิအောက်มาဖြစ်စေစိတ်ငြိမ်တဲ့เจ้ามาစိတ်ငြိမ်တဲ့เจ้าဆိုတာဘသူမှလူသူမရှိတဲ့เจ้าသုံးညအခါရလူမနေတဲ့အဆောက်ဥဆိုရင်လူတွေကထင်တယ်လေတရေနေတယ်လို့ထင်လူမနေတဲ့အိမ်ကြီးဆိုကြောက်တယ်လေအလူသူမရှိဘူးတယောက်တည်းဆိုရင်စိတ်ကခြောက်ခြားခုခေတ်တော့မတရေနေတဲ့အိမ်နဲ့နောက်တရေခြောက်တဲ့ဟုတ်တဲ့ခန်းတို့ကတော့ရှိတယ်လေကြောက်ကြတယ်
သဲ၆တဲ့ဟောတဲ့ကံသဲ၆တဲ့ဘင်္ဂလိုတို့၆တဲ့လူတွေအဲ့ဒီမှာအဲ့လူ၆တဲ့နေရာရောက်သွားလို့ရှိရင်အနုတ္တိထသံဗုဒ္ဓံမြတ်စွာဘုရားကိုသတိရလိုက်ကြတယ်ပယံတုမကနောတိယမင်းတို့မှာကြောက်စိတ်တွေပျောက်သွားလိမ့်မယ်နောစီဗုဒ္ဓံတရိယထဗုဒ္ဓရဲ့ခုံကိုသတိမရဘူးဆိုရင်လောကစိတ်ထံနရသဖန်လောကရဲ့အကြီးကဲလူတွေထဲမှာမျက်ဆုံးပုဂ္ဂိုလ်ဖြစ်တဲ့ဗုဒ္ဓကိုသတိမရဘူးဆိုရင်အထဓမ္မတရိယထနေယနိကံသူရိတိတံတကယ်ကိုကျင့်ကျင့်တဲ့တိုင်အကျိုးသက်ရောက်မှုကိုဖြစ်တဲ့မြတ်စွာဘုရားအမှန်ကန်ဟောထားတဲ့တရားဓမ္မတွေကိုသတိရလိုက်ပါသွားခါတော့ဘဂဝတာတံဘောဆိုခုံနေနဲ့သတိရလိုက်ပါအဲ့ဒါဆိုရင်ကြောက်စိတ်တွေပြေးသွားပါလိမ့်မယ်နောစေဓမ္မံတရိယထနေယနိကံသူရိတိတံတဏှာဝကထုံဆောင်ပေးတတ်တဲ့မြတ်စွာဘုရားကမှန်ကန်စွာဟောထားတဲ့တရားဓမ္မကိုသတိမရဘူးဆိုရင်အထသံဃံတရိယထပုံညာခိတံအနုတ္တရာအကောင်းဆုံးလည်းမြည်သဖွယ်ဖြစ်တဲ့သံဃာကိုသတိရလိုက်ကြပါတဲ့မင်းတို့ကြောက်စိတ်တွေပြေးသွားပါလိမ့်မယ်ဧဝံဗုဒ္ဓံတရန္တဏံဓမ္မသံဃေစပိခောရှင်တို့ဘုရားကိုသတိရမယ်တရားကိုသတိရမယ်သံဃာကိုသတိရမယ်ဆိုလို့ရှိရင်မင်းတို့မှာကြောက်စိတ်တွေလည်းပျောက်သွားမယ်။เนาะကြောက်လွန်အားကြီးလို့စက်တိတည်သွားတာဆိုတာလည်းမဖြစ်တော့ဘူး။စက်တိမွေးခြင်းတွေထားတာဆိုတာလည်းဘယ်တော့မှမဖြစ်တော့ဘူးလို့မြတ်စွာဘုရားကတဆက်ကတုတ်တံဟောတာ။အဲ့ဒီတဆက်ကတုတ်တံဆိုတာဟာဒီပယိတ်ထဲမှာတော့အမုန်းလေးပါရတ္တနုတ္တရေနေနာပိအန္တလိတ်ခေပိပါဏိနောဆိုတာတဆက်ကတုတ်ကိုတတိယလိုက်တာနဲ့ကောင်းကင်မှာဖြစ်စီဟိုထောက်တရရတတ်တယ်တဲ့ဆိုလိုတာကလေမြန်နေပါလေစီးတဲ့ကမှလည်းတဆက်ကတုတ်ဖျားကိုအောင်ပြုလို့ရှင်အကြိမ်ကြီးလေမြန်နေပါလေပြက်ကြရင်တောင်မှပဲအောက်ကခြုံပုတ်ပေါ်တော့ပါလို့ကြာပြီမသေးဘူးပေါ့လေထောက်တရရတယ်အဲ့ဒါကြောင့်တဆက်ကပြိတ်ကိုတတိယဖို့တဆက်ကပြိတ္တမန်ရခတုတီဟိုကျောမှာစေရီတစုတုတ်တင်ရှင်းနေတဲ့အချိန်မှာခြေကျော်လက်ကျော်ဖြစ်ပြီးယဟန်တစ်ပါးစေရီအပေါ်ကနေပြုတ်ကြပြုတ်ကြတော့အောက်ကနေတဲ့ယဟန်ကြီးကအာတဆက်ကသူ့ကိုတတိယလိုက်တဆက်ကကိုတတိယလိုက်ဆိုတော့အဲ့ဒီယဟန်ကကြောက်ကြောက်လန့်လန့်နဲ့တဆက်ကသူ့ကဲတော်မူပါပေါ့အဲ့ဒါနဲ့အောက်ကျလာတဲ့အခါမှာအုံနှစ်ချက်ကထွက်ပေါ်လာပြီသူခြေတော်ကိုအောက်ကခံလိုက်တော့သူကအောက်ထီအောင်ပြုတ်ပကြတော့ရှက်တိရဖြစ်တဲ့ဆိုတော့ဇလံလေးကိုထက်ကရာကမတန့်တင်ထားတယ်အဲ့ဒါကြောင့်မို့လို့ယတ္တနုတ္တရနေနာပိအတ္တလိခေပိပါဏိနောတဇဂတုကိုတတိယယုံနဲ့ပဋိဌာပဋိကိစ္စန္တိပူမိယဝိယသဗ္ဗရာမြေကြီးပေါ်မှာလိုပဲကောင်းကင်မှာလည်းပဲထောက်တရားတွေကိုရနိုင်တယ်ဆိုတော့အမုန်းခတာလေးပါတာအထက်ကရာကပြထားတယ်ပါဠိတော်မှာတော့မရှိဘူးမြတ်စွာဘုရားကအဲ့ဒါလို့တရားမင်းကြီးရဲ့ဏ္ဍိကိုဘင်ကွန်ပြောတဲ့အတိုင်းပဲယဟန်တွေကိုလည်းပဲငါ့ကိုတတိယရယ်မင်းတို့ပျောက်ကြမယ်ဖရတရားတန်ကရှရဏသုံးပါးကိုတတိယခြင်းအဖြစ်ကြောက်ရွံ့ခြင်းစိတ်သိမ့်မွေးခြင်းထားခြင်းပြောင်းနိုင်တယ်ဆိုတာကိုဟောတာဒါအဲ့ဒီတဆက်ကတုတ်ကတတိယမြောက်တက္ကတယုံမှာဟောတဲ့တုတ်တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့ပိဋကတ်တော်လာတရားမင်းအကြောင်းဟာယခုလိုတရားမင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမြတ်စွာဘုရားကဟောတာဖြစ်ပါတယ်တရားမင်းရဲ့တိခံစိတ်တွေတရားမင်းရဲ့ဒီကုသိုလ်ကောင်းမှုတွေအကြောင်းကိုလည်းပဲနောက်တုတ်တန်နေမှာဆက်လက်နာယူကြရမှာဖြစ်တယ်။ဒါကြောင့်တရားမင်းကြီးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောလို့ရင်ကတော့ကြိုးစားအထောက်ဖို့ရဲ့အကြက်တဲတွေကျုံလာတဲ့အခါဘုရားတရားတန်ခါယရဏသုံးပါးကိုအာယုပြုခြင်းအဖြစ်ကြောက်စိတ်တွေပျောက်ကင်းနိုင်တဲ့ဆိုတဲ့အကြောင်းရင်အကားဝယ်ဖြစ်တဲ့အကြောင်းကိုဟောကြားလို့ရင်ဖြစ်တယ်ဆိုတာမှတ်သားပြီးကျိုးစားအားထုတ်နိုင်ညပါစေကုန်တည်းရှိစေချာအရှင်ဖေယားဖေယားတပည့်တော်တို့သည်
ธรรมะอติญญาชาสิมาตาลินนิพพานฉันตาโกยมอบอยู่ในบาตอเจ้าธรรมะอติญญาชาสิเสยังสิตัญญะเลยธรรมะตะเป็นสิ้นจินบาปุโลจาฤอมตะทานะธรรมทานะธรรมทานะเตยหลุรโกปิหลุจะบากุงอิเตยรอเมตโกเตยรอเมตโกโชติลิเมสวามัมมัตตาตาอายุทาลิเยนาจาจะบากุงอิเตยรอเมตโกตัตตัพพวุฒุอสุสุโรภิญปูโซจะบากุงอิปูโซจะบากุงอิชนิยคุอัธุปิโลจายะตออัธุปิโลจายะตออิกอมุอิกุตุอสุสุติอิกุตุอสุสุตินิพพานฉันตาอิอจองทอปันဖြစ်ပါစေตรีอิกอมุอิอโพภากะโกอมิอภาอโพภาสิมโยญาติโรอากุตุอเมยเวงะบากุงอิตาตนารอซ้อมนะโลกะซ้อมนะตุอากุตุอเมยเวงะบากุงอิ31บงจินติกုံသောโลโซมยาสาตัตวะตุติกุตุอเมยကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှင့်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း